မင်္ဂလာပါနော်ဟိုဆရာမကဒီနေ့ပြောမယ့်ကောင်းစဉ်လေးကနော်အိမ်တော်ကြီးကံကောင်းပါမလားအိမ်တော်ကြီးကံကောင်းအောင်ဘာတွေကြိုးပြီးပြင်ဆင်ထားရမလဲဆိုတဲ့အကြောင်းလေးကိုဆရာမဒါလေးကိုပြောပြချင်ပါတယ်အိမ်တော်ကြီးနဲ့ပတ်သက်တဲ့အကြောင်းကိုဆရာမကပြောဖို့စိတ်ကူးပါလို့ပေါ်လာတယ်ဟိုတနေ့ကလည်းအဲ့လိုပေါ့ဆရာမရှိဖို့အိမ်တော်ကြီးနဲ့ပတ်သက်ပြီးမေးခွန်းဟိုမေးလာတာတော့နော်အဲ့လိုမေးလာတာရှိတယ်ရှိတဲ့အခါကျတော့ဆရာမကအဲတုတ်စာတာလေးကိုကြည့်လိုက်တဲ့အခါကျတော့ပြောရရင်တော့သူအိမ်တော်ကြီးကောင်းတယ်ပေါ့နော်အိမ်တော်ကြီးကောင်းတယ်အပြင်မဲ့အဲသူ့မှာဒီအိမ်တော်ကြီးနဲ့ပတ်သက်ပြီးတော့ဟိုသူညှော်မှန်းထားတာမျိုးအပြည့်အဝနော်သူမှမရှိဘူးမရဘူးပေါ့သူကအဲ့ဒါကြောင့်သူ့ကိုနှစ်သိမ့်ရတယ်တမီးတို့အိမ်တော်ကြီးဆိုတဲ့နေရာမှာလို့နော်ဟိုဘယ်လိုခေါ်မလဲကိုချစ်ချင်တဲ့မိန်းကလေးတယောက်ဆိုတာအိမ်တော်မကြမီကာလမှာနော်ကိုယ့်ရဲ့ဘဝရည်တည်မှုကိုယ့်ရဲ့အရေးချင်းနော်ကိုယ့်ရဲ့အဲဘယ်လိုခေါ်မလဲကိုရည်ရွယ်ထားတဲ့အိမ်တော်ကြီးဆန်အဲ့ဒါကြီးနဲ့ဂျာနုံးပြည့်လိုချင်ကြတယ်လေဒါမိန်းကလေးတိုင်းရဲ့နော်တော်တော်များများရဲ့အဲပုံစံပေါ့ဒါပေမဲ့တကယ်တမ်းအိမ်အောင်ကြတဲ့အခါကျတော့ကိုညှော်မှန်းထားသလိုနော်ကိုညှော်မှန်းထားသလိုယာနုံးပြည့်ဖြစ်ချင်မှဖြစ်တယ်ဘာဖြစ်လို့လဲကိုဘလောက်ညှော်မှန်းထားလဲဆိုတဲ့အပေါ်မှာမူတည်တယ်ကိုကတအားကြီးပေါ့နော် 100% အိမ်အောင်ရင်းမှာလူလီသိမရှိညှော်မှန်းထားပြီမဲ့တုံးနဲ့တူအိမ်အောင်ကြခဲ့ပြီဆိုတဲ့အတွက်မိမိရဲ့စိတ်နဲ့သူ့စိတ်နှစ်ယောက်ပေါင်းရတာလေနော်ဒါကြောင့်မလို့စိတ်တူသဘောတူအိမ်အောင်ရေးလို့ဆိုလာတဲ့အချိန်မှာမိမိရဲ့စိတ်ကိုသူကနားလည်ပေးနိုင်တဲ့အိမ်တော်သူရဲ့စိတ်ကိုမိမိကနားလည်ပေးနိုင်တဲ့အိမ်တော်ဖြစ်ပေါ်အဲ့ဒါနံပါတ်1ပေါ့နော်အဲ့တော့အရေးကြီးတာအဲ့ဒါကြောင့်မလို့ကိုထားတဲ့ဆန်ထဲမှာအရေးအကြီးဆုံးဟာမိမိယူတဲ့အိမ်အောင်ဘက်ဟာယောက်ျားလေးပဲဖြစ်မိန်းကလေးပဲဖြစ်ပါပေါ့နော်မိမိယူတဲ့အိမ်အောင်ဘက်ဟာမိမိစိတ်ပေါ်ဘလောက်နားလေတလဲဆိုတာအဲ့ဒါကအရေးအကြီးဆုံးအချက်တစ်ခုလို့ဆရာမဒီလိုလေးပဲမြင်နေအဲ့တော့ဆရာမအိမ်အောင်ဘက်ဇာတာတွေစစ်လာတဲ့အချိန်မှာဘာတွေတွေ့လာရလဲဆိုတော့ဟိုတယောက်စိတ်ကိုတယောက်နားလေပေးနိုင်မှုမှာအာနေခြင်းကြောင့်တခြားအကြောင်းအရာတွေဖြစ်တာတွေပေါ့နော်အဲ့လိုတွေဖြစ်လာကြတယ်ပေါ့အဲ့တော့ဟိုပြောချင်တာကတော့ဆရာမအခုပေးထားတဲ့ခေါင်းစဉ်လေးနဲ့ဟိုဆိုတော့အိမ်တော်ရေးตายပါမလားဆိုတော့အိမ်တော်ရေးตายမှုဟာအိမ်တော်ရေးကောင်းတယ်ဆိုတော့ဟာဟာပြောစရာကြီးအများကြီးပါနော်လူတယောက်ကအိမ်တော်ตายရတယ်ဆိုတာကိုသူကအပြင်ကနေကြည့်ပြီးတော့ဟဲသူ့မျိုးသားလေးကသူ့ကိုရှာပေးတယ်သူကောင်းကောင်းဝတ်ကောင်းကောင်းစားကောင်းကောင်းနေကောင်းကောင်းပိုင်ဆိုင်မှုတွေရှိနေတယ်အိမ်တော်ကြီးကံကောင်းလိုက်တာလို့သူကအဲ့လိုဘေးကနေပေါ့နော်ကြည့်ပြီးတော့မြင်မိမဲ့ကံကံရှင်ကိုယ်တိုင်ကကိုကိုကိုအိမ်တော်ကြီးကံကောင်းတယ်လို့ခံယူထားနိုင်လောက်တဲ့အထိဖြစ်ချင်မှဖြစ်တယ်။နော်ဒါမိတ်ဆွေတို့လည်းသဘောပေါက်နိုင်မယ်။နော်အဲ့တော့အရန်ကိုနော်သူ့ကိုအရန်ချစ်တာပဲသူ့အိမ်တော်ဘက်ကလို့ဆိုပြီးတော့ကံကောင်းလိုက်တာလို့မြင်မိမဲ့သူ့တီအိမ်တော်ကြီးနဲ့ပတ်သက်ပြီးတော့ယာနုံးမြင့်သူကံကောင်းနေတယ်လို့လည်းသူ့ကိုသူခံယူချင်မှခံယူထားလိုက်မယ်။အဲ့တော့ဆက်မပြောချင်တာလေအိမ်တော်ကြီးကံကောင်းခြင်းဆိုတာကိုခေါင်းစဉ်တက်တဲ့နေရာမှာခေါင်းစဉ်တွေကအများကြီးပဲအဲ့တော့ဘာကံကောင်းတာလဲဘာကံကောင်းတာလဲဆိုတာဟာမိမိရဲ့မျှော်လင့်ချက်ပေါ်မှာမူတည်တယ်။ဥမာမိမိကဘာကိုမျှော်လင့်ထားတာလဲကိုယ့်ကိုချစ်တဲ့သူကိုရကျင်တယ်နော်ကိုယ့်ကိုချစ်တဲ့သူကိုရကျင်တယ်ကိုယ့်ကိုမျက်နှူးတဲ့သူကိုရကျင်တယ်ဆိုရင်အဲ့ဒီချစ်တဲ့သူမိမိကိုမျက်နှူးတဲ့သူကိုရခဲ့ပေမဲ့စေဘွားနဲ့ငွေကြေးဆိုင်ရာတွင်မှာအားနည်းချက်တွေရှိနေတယ်ဆိုရင်အဲ့ဒါဆိုရင်သူအိမ်အောင်ရေးကံကောင်းတယ်လို့သူယူဆမှုကနေသူလျှော့တော့တကယ်တော့မဟုတ်ဘူးကိုကစပြီးတော့အိမ်အောင်ရေးကိုဘယ်လိုစဉ်းစားထားတာလဲเนาะကိုကချစ်တဲ့လူကိုရရပြီငါ့ကိုချစ်နေဖို့ပဲလိုတယ်ဆိုရင်အဲ့ဒီတစ်ချက်နဲ့တင်သူပြည့်စုံနိုင်ဖို့လိုတာ ਉ အဲ့တော့ချစ်တဲ့သူတော့ရတယ်ဒါပေမဲ့ तू ကကိုကိုစီးပွားဥစ္စာတွေအပြည့်အစုံရှာမပေးနိုင်ဘူးဆိုရင်အဲ့ဒါအိမ်အောင်ရေးကံမကောင်းဘူး तू ထတ်တွေ့ရင်တော့ तू လောဘကြီးရကြเนาะအဲ့တော့တချို့ကအိမ်အောင်ရေးကံကောင်းတယ်ဆိုတာဘာကိုမျှော်လင့်လဲဆိုတော့ဟိုပြည့်ပြည့်စုံစုံပေါ့နော်ကိုကိုပြည့်ပြည့်စုံစုံထားနိုင်တဲ့သူကိုရရင်အိမ်အောင်ရေးကံကောင်းတယ်လို့အဲအဲ့လိုမျိုးလေးခံယူတယ်ဒါပေမဲ့ကိုကိုပြည့်ပြည့်စုံစုံထားနိုင်ပေမဲ့နော်တစ်ဖက်အိမ်အောင်ဘက်ဟာသူ့ရဲ့မြတ်တာသူ့ရဲ့ချစ်ခြင်းတွေဟာကိုယ့်ပေါ်မှာယာနုံးပြည့်မရှိဘူးဆိုရင်ကောဒါလဲအိမ်အောင်ရေးကံကောင်းတယ်လို့ပြောလို့ရပါမလားနော်အဲ့လိုဒီရှိတယ်အဲ့တော့
ปงเซนี่มีมีเนี่ยอินาวิแกงก้าวเนี่ยปงเซนี่มีมีเนี่ยอินาวิแกงมาก้าวมุสุเลยข้าวเซนี่มีมีสิไอ้สิเดี๋ยวอาลงมามิมิเย่ขันยูเร่บอกมามูติบิโรอินาวิแกงก้าวเจนมาก้าวเจนสุรากงส่งพยายามมาพิจิตรได้ไหมเสียมากรู้เลยอินาวิเนี่ยปัตเตจะเสียเลยไอ้ยารีบอกเนาะซาดารีเสียเลยอินาวิเนี่ยปัตเตจะproblem นี่ผิดล่ะลูกเสี่ยม้าโหลาไตเมเน่ไอ้ไอ้ดีแท้มาเสี่ยม้าอําซงไอ้หนองยิแกมะกองบูลูกตุ่ยยาเลอัจฉะหา2ฉะสิตะคู่กามิมิเยมิตรตาโกอะติมั่นมะปิ่ดเดอยากจ้าพี่ๆแม่มาผิดๆเนาะมิมิเยมิตรตาโกอะติมั่นมะปิ่ดจินจ่องไอ้หนองยิแกมะกองเอ้นาวตะคู่กาจ้ะรอมิมิอาปอมามะปิ่ดตึนตอသစ္စာဖောက်ခြင်းကိုပြုတာအိမ်အောင်ရေကံမကောင်းပါပြောရရင်ဆင်းရဲတယ်ဝိจิตအစမပြေဘူးဆိုတာအိမ်အောင်ရေကံမကောင်းဘူးလို့ပြောဖို့ခက်ခဲတယ်ဘာကြောင့်လဲဖန်တီးယူလို့ရတယ်လေပတ်စံဆိုတာရတာပြီးရင်သုံးလိုက်ရင်လည်းကုံသွားနိုင်တယ်လို့ကုံသွားရင်လည်းကိုယ့်ရဲ့ဇွဲလုံးကဝရိယပေါ့နော်ဉာဏ်ပညာတွေနဲ့ပြန်ရှာလို့ရတယ်ဖန်တီးယူလို့ရတဲ့အရာမှန်သမျှဟာအရေးကြီးတဲ့အရာတွေမှာမပါဘူးဘဝအတွက်ပြောတာနော်အိမ်အောင်ရေးအိမ်အောင် live မှာအဲ့တော့ဟုတ်ပြီဆရာမရေကဲဒါဆိုရင်ကျမတို့ရေးစီးပွားရေးအဆင်မပြေလို့ရံဖြစ်ကြတယ်အဲ့တော့အိမ်အောင်ရေးမตายဘူးအဲ့ဒါကြတော့နှစ်ယောက်နားလည်မှုအဲ့ဒါအရန်အရေးကြီးတယ်အဲ့တော့အကောင်းဆုံးကတော့တယောက်နဲ့တယောက်ချစ်လဲချစ်မယ်နားလည်မှုလဲပေးမယ်နော်တယောက်တာဝန်တယောက်ကြေပြောင်းမယ်နောက်တစ်ခုငွေကြေးဥစ္စာဒဏ္ဍမှာလည်းပဲပြည့်စုံနေမယ်ဆိုရင်တော့ perfect ပေါ့အကောင်ဆုံးပြည့်စုံတဲ့အိမ်အောင်ကြီးပေါ့เนาะအဲ့တော့အိမ်အောင်ကြီးနဲ့ပတ်သက်ပြီးတော့ဇာတာတစ်စောင်မှာဆီယမစစ်စေးတိုင်းစစ်စေးတိုင်းဘာတွေတွေ့ရလဲဆိုတော့အိမ်အောင်ကြီးမကောင်းဘူးအိမ်အောင်ကြီးနဲ့ပတ်သက်ပြီးအာနေချက်ဖြစ်ပြီးကိုဖြစ်စေခြင်းနဲ့အိမ်အောင်နဲ့ပတ်သက်တဲ့ဂရုစိုက်မှုကျင်နာမှုချစ်ခင်မှုတွေကိုအပြည့်အဝမရတော့ဘူးဆိုရင်အဲ့ဒီဇာတာမှာတောက်ကြအာနေနေတယ်တောက်ကြအာနေနေရင်သူကအဲ့ဒီသဘောတရားတွေဖြစ်တယ်ဒါပေမဲ့အတန့်ဘာဝတွေနဲ့စစ်ဆေးတာတော့အများကြီးပါတယ်ပေါ့ဒါပေမဲ့အခုဆီယမကမိတ်ဆွေတို့ကိုအခုခြုံပြီးပြောနေတဲ့အချိန်မှာအိမ်အောင်ရင်းနဲ့ပတ်သက်တာဒီအိမ်အောင်ရင်းဒီဘယ်ဟာစတာလဲဆိုတော့သမီးစားတွေအိမ်အောင်ပြုတ်ရင်တော့အခြေအရာစတာမိမတွေပေးစားပြီးအိမ်အောင်ကြသွားပြီဆိုရင်နားလည်မှုကစအောင်အဲ့တော့နားလည်မှုရောအချစ်ရေကောအိမ်အောင်ရေတစ်ခုထူထောင်လိုက်ပြီဆိုရင် Venus ဆိုရယ်တောက်ကြပါတိတ်အရေးကြီးတယ်နော်အဲ့ဒီတောက်ကြဂျိုရဲ့ကောင်းဂျိုတွေကိုမိမိဇာတာမှာတောက်ကြဂျိုကောင်းနေလားမကောင်းနေလားဇာတာမစစ်မသိဘူးထားလိုက်မစစ်နဲ့ထားလိုက်ဒါပေမဲ့အဲ့ဒီတောက်ကြဂျိုကောင်းခြင်းမကောင်းခြင်းကိုကြိုပြီးတော့ပြင်ဆင်ထားဖို့ဘယ်လိုလုပ်ရမလဲအဲ့ဒါကိုဆရာမပြောပြချင်တယ်နော်အဲ့တော့အိမ်အောင်ရေးမှာလေအိမ်အောင်ကြတဲ့နဲ့သူရှိတယ်အချို့ကเนาะအိမ်အောင်ကြကိုကြတဲ့နဲ့ယူပါဆရာမအဲ့လိုတိုက်တွန်းရတဲ့လူရှိတယ်သူကအိမ်အောင်ရေးကိုမစင်စားဘူးမိဘတွေကတော့စီစဉ်တယ်သမီးစိတ်မဝင်စားဘူးမမဟုတ်ဘူးသမီးသမီးစားတာအိမ်အောင်ကြပြီးသွားရင်တအားကောင်းမင်းစားတာပြောရရင်တချမ်းနဲ့တချမ်းနဲ့တချမ်းနဲ့ဆိုတာနှစ်ယောက်ပေါင်းပြီးတဘဝအပြည့်ပေါ့နော်အဲ့တော့သမီးကန်တချမ်းနဲ့သမီးရဲ့ဘဝတိုးတက်မှုနဲ့အိမ်အောင်ဖက်နဲ့ပေါင်းပြီးတော့မှသမီးဘဝတိုးတက်မှုမတိုးဘူးဆိုပြီးတွန်းအားပေးရတယ်အဲ့လိုလူမျိုးတွေကြတော့အိမ်အောင်ကြကိုကြတဲ့နေသူတွေနော်အဲ့တော့အဲ့ဒီလိုပုံကုန်နဲ့အိမ်အောင်မပြုတ်ပါနဲ့လို့တားရတဲ့သူတွေရှိတယ်အိမ်အောင်မပြုတ်ပါနဲ့လို့တားရတဲ့သူတွေကမိမိတယောက်ထဲရဲ့ကံတရားနဲ့မိမိဘဝပြည့်စုံတယ်ပြောရရင်တော့နောက်ထပ်ရောက်လာမဲ့လူဟာ plus မဟုတ်ဘူး minus ကိုကံတဲ့က तू ကတဝက်ဖဲ့อยู่မဲ့ तू အဲ့ဒီလိုမျိုးသူ့ကံမှာပါနေပြီဆိုရင်ဆ iam မတားတယ်ဒါပြင်မဲ့သူ့ကံမှာဖဲ့သေးဘူးကံကိုပါရင်တော့ဒါဆ iam တော့ဟိုပညာအရပြောလိုက်တာပဲရှိတာပေါ့လေနော် तू လက်ခံရမှာလက်ခံမှာပေါ့ဩဒါတော့ပြောပြတာပါအဲ့တော့အဲ့ဒီသဘောလေးရှိတယ်အဲ့တော့ပြောရရင်တော့အဋ္ဌိယူပန်ဒဏ္ဍန်လို့ပြောတဲ့အတွက်အမျိုးသမီးကြီးဟာကျောရည်ယူပကာချောမောတင့်တယ်လှပရင်ဘဝမှာဥစ္စာဒဏ္ဍကိုဖြစ်စေတယ်ဆိုရဲစကားလုံးလေးရှိတယ်တကယ်တော့ဒါလည်းအတိုင်းတာတစ်ခုထိမှန်နေဒါပေမဲ့ဆရာမရဲ့ရုပ်ဆိုးတဲ့လူတွေအိမ်အောင်ရဲ့ကံမကောင်းတော့ဘူးလားမဟုတ်ဘူးအဲ့ဒီအဋ္ဌိယူပန်ဒဏ္ဍလို့ပြောတဲ့ယူပန်ဆိုတာလေ
ဆရာမပြောပြမယ်နော်ဒီအလှပြင်ပြီးလှထားတဲ့အလှမဟုတ်ဘူးမိတ်ကန်လိမ်ပြီးလှတဲ့အလှမဟုတ်ဘူးအဲ့ဒီအလှကိုပြောတာမဟုတ်ဘူးမိန်းကလေးတစ်ယောက်မှရှိတဲ့ပိန်မွေ့တဲ့မိခင်စိတ်အဲ့ဒီစိတ်ကလေးပိန်မွေ့တဲ့မိခင်စိတ်ကလေးနဲ့နော်လှပစွာဘဝကိုဖန်တီးတတ်တယ်ဆိုရင်နဲ့သူဟာသူ့ရဲ့ဘဝဥစ္စာဒနာကိုဖြစ်စေတယ်တဲ့ကြောက်ရရင်အိမ်အောင်ရင်းဆိုတာဟာတက်တန်းရဲ့၃ပုံ၂ပုံဖြတ်တန်းရအောင်အဲ့တော့အိမ်အောင်မကြတော့ဘူးအပြိုကြီးလူပြိုကြီးဖြစ်သွားတဲ့လူတွေအတွက်တော့အကြောင်းမဟုတ်ဘူးပေါ့နော်အိမ်အောင်ကြမယ်ဆိုတဲ့လူတွေအတွက်ပြန်ထွေးကြည့်လေနော်တက်တန်းရဲ့၃ပုံ၂ပုံဟာအိမ်အောင်တဲ့ဘဝနဲ့ဖြတ်တန်းရမှာဖြစ်တဲ့အတွက်မိမိရဲ့ဘဝချမ်းသာခြင်းဆင်းရဲခြင်းဆိုတာတွေကလည်းအိမ်အောင်ရေးပေါ်မှာပဲမူတည်နေတယ်မိမိရဲ့ဘဝစိတ်ချမ်းသာခြင်းစိတ်ဆင်းရဲခြင်းဆိုတာလည်းအိမ်တောင်ရေးပေါ်မှာပဲမူတည်နေတတ်တယ်နော်ဒါကြောင့်မလို့အိမ်တောင်ရေးဆိုတဲ့အကြောင်းချင်းရသည်ဘဝမှာတကယ်အရေးကြီးတဲ့အကြောင်းချင်းရတစ်ခုပါနော်အဲ့တော့ဟုတ်ပြီခုနကဆရာမခုနကပြောတာလေးပြန်ကောက်မယ်နော်တောက်ကြချိုတောက်ကြချိုကြီးအားရှိနေဖို့နော်တောက်ကြချိုမိမိရဲ့ကံစားတာမှာတောက်ကြချိုနဲ့သက်ဆိုင်တဲ့အကြောင်းချင်းရအားရှိနေဖို့ဘာတွေလုပ်ထားရမှာပြောရရင်နော်တောက်ကြချိုသည်လှပခြင်းတင့်တယ်ခြင်းကိုပေးတဲ့ Phoenix နော်တောက်ကြဒါကြောင့်မိန်းကလေးတွေအထူးသဖြင့်မိန်းကလေးတွေဦးစားပေးပြီးပြောပြမယ်နော်မိန်းကလေးတွေသည်အိမ်တော်ရင်းနဲ့ပတ်သက်ပြီးအိမ်တော်ရင်းကောင်းမွန်ဖို့နံပါတ်1တန်ရှင်းတည့်ရစွာနေထိုင်တတ်ရမယ်နော်နောက်တစ်ခုကတနခါပဲလိမ့်လိမ့်မိတ်ကပ်ပဲလိမ့်လိမ့်ကြည့်လိုက်ရင်တည့်ရတန်ရှင်းနေခြင်းရှိရမယ်နောက်တစ်ခုဇပင်တိတ်ရေးကြည့်တယ်နော်ဇပင်ဟာတိတ်ရေးကြည့်တယ်အဲ့ဒီဇပင်ရှုပ်ပွားမနေအောင်နေရမယ်ဒါတွေကအခြေခံချက်တွေနော်အခြေခံလေးတွေပဲနော်အဲ့ဒီလိုနေရမယ်နောက်တစ်ခု Venus ဒီဘာကိုပြောလဲဆိုတော့ယနေ့မွေးတော့သင်ပြန့်တဲ့ယနေ့ကိုလည်းပဲတောက်ကြချိုးဟာကိုစားပြုတ်ပန်းမာလာတွေကိုလည်းတောက်ကြချိုးကကိုစားပြုတ်တယ်။တင့်တယ်သောလှပမှုကိုလည်းတောက်ကြချိုးကကိုစားပြုတ်တယ်။ဒါကြောင့်မလို့ဆရာမကလေဘာတွေလှုပ်ဆီခြင်းလဲဆိုတော့တောက်ကြချိုးရဲ့အင်အားတွေရရှိဖို့မိန်းကလေးတွေနော်ငါအိမ်အောင်တယ်ဖြစ်သွားပြီ။အလှမပြင်တော့ပါဘူး။ကလေးတွေကိစ္စနဲ့ယောက်ျားတာဝန်နဲ့နော်အလှပြင်ဖို့အချိန်မရှိပါဘူးဆိုရင်အဲ့ဒါမှားတယ်ဆရာမအလှပြင်စေချင်တယ်အလှပြင်ပါတခုရှိတယ်နော်အလှပြင်ပါဆိုတာအဲ့ဒီအလှပြင်ပြီးသွားရင်ကိုကိုကိုမှန်ထဲမှာပြန်ကြည့်ကိုကိုကိုပြန်ကြည့်လို့ကျဉ်တ်သွားပြီရပြီโอเคအဲ့လောက်ပဲဆရာမပြောချင်တာအလွန်အကျွံပြင်ဆင်ဖို့ဒါကိုပြောတာမဟုတ်ဘူးတက်ရက်ပြီးတင့်တယ်နေဖို့အဲ့ဒီလိုပြင်ဆင်မှုရှိရမယ်သဘင်ကိုအမြဲတမ်းတက်ရက်တဲ့ပုံစံနဲ့နေတတ်နိုင်ရမယ်ခန္ဓာကိုယနေ့သည်မမွှေးရင်နေเนาะမနှစ်သက်သောအနဲ့မျိုးမိမိခန္ဓာကိုယ်မှာမရှိအောင်နေရမယ်အဲ့ဒါတောက်ကြချိုအားကောင်းအောင်ဖန်တီးနေတာเนาะမိမိရဲ့ဇာတာမှာတောက်ကြချိုအားကောင်းသည်ဖြစ်စေမကောင်းသည်ဖြစ်စေခဏမေ့တာကိုယ်ဇာတာမသိဘူးထားလိုက်ဒါပေမဲ့အိမ်အောင်တဲ့တယောက်ဖြစ်လာပြီဆိုရင်เนาะအိမ်အောင်တဲ့တယောက်ဖြစ်လာပြီဆိုရင်အဲ့ဒီတောက်ကြအင်အားကောင်းမွန်ဖို့မလုပ်ရမလဲကိုယ်ကပြောတဲ့လှပတင်နေခြင်းဖြစ်ရမယ်နော်လှပတင်နေခြင်းဖြစ်ရမယ်မိမိရဲ့ခန္ဓာကိုယ်မှာအခြားသူမနှက်သက်တဲ့အနတ်အသက်မျိုးမရှိအောင်နေရမယ်ဟုတ်ပြီစန့်ကျင်ဘက်ပြန်ကြည့်မယ်အခြားသူမနှက်သက်တဲ့အနတ်အသက်မျိုးမရှိအောင်နေရင်ဘလို့အနတ်အသက်မျိုးအခြားသူနှက်သက်တဲ့အနတ်အသက်မျိုးရှိအောင်နေရမယ်နော်အဲ့ဒါအရေးကြီးတယ်နော် Now ဆရာမတို့ဘယ်လိုပြင်ကြမှာတောက်ကြချိုကြည့်ရဂတင်မွေရချင်အောင်ခေါင်းအောင်အိတ်တဲ့နေရာတွေကိုလည်းပဲကုစားပြည့်ဒါကြောင့်အိမ်တော်ရဲ့တာယာဖို့အတွက်ဒါဆင်မလေးဘာပြောချင်နေတာလဲဆိုတော့အထက် main point ဖြစ်တဲ့ဒီ Venus ကြီးဖြစ်တဲ့တောက်ကြချိုမိမိရဲ့အိမ်တော်ရေးမှာအားကောင်းမှုပြင်ဆင်ထားဖို့နော်အခုအချိန်မှာတာယာရင်တာယာနေပါစေအခုအချိန်မှာအဆင်ပြေတယ်ဆရာမဘာမှဖြစ်ဘူး okay ပဲလေလောက်ထားမယ်နော်အိယာတန်ရှင်းရမယ်ကောင်းအောင်ချက်အောင်ဆောင်အကုန်တန့်ရှင်းရမယ်။ဘာဖြစ်နေရမှာလဲ
တဘာသူအနဲ့ရရင်မနှက်တဲ့အနဲ့မရှိပဲတဘာသူအနဲ့ရရင်နှက်တဲ့အနဲ့ဖြစ်နေအောင်လေအဲ့ဒီအိယာခန့်အခြေအနေကိုပြင်ဆင်ထားရမယ်ဟုတ်ပြီဆရာမရေတမီးတော်ကခလေးနဲ့ခလေးကနော်ရှူရှူလေးပေါက်ဘာတွေပေါက်နေနန်းဆိုတော့ဟုတ်ဘူးတန့်ပြအောင်လို့နောက်ဆုံးမိတ်ဟိုလေးမနေရင်တော့အိယာဒီနာမနေစေနဲ့အဲ့ဒါလေ Venus နော်ဆရာမပြောချင်တာအခက်ခဲတွေရှိတယ်ဆရာမသိတယ်ဆရာမတို့လည်းဒါမိခင်နေပါခလေးမိခင်နေပါနော်ခလေးငယ်ရှိတဲ့အချိန်မှာဒီအိယာကိုတန့်ရှင်းအောင်လုပ်ဖို့ဆိုတဲ့ကိစ္စမှာတော်တော်ခက်ခဲတဲ့ကိစ္စတော့ဆရာမသိတယ်သို့တော်လည်းပဲဒီအကြောင်းတရားတွေရှိမှဒီအကျိုးတရားရှိတဲ့အတွက်ဒီအကြောင်းတရားတွေကိုစူးစမ်းပြီးလုပ်ဆရာမအဲ့ဒါလေးတိုက်တွန်းခြင်းတဲ့နော်ဒါကကိုယ့်ရဲ့ဇာတာမှာ Venus ဘလို့အားပဲရှိရှိနော်တန့်ရှင်းတက်ရက်တော့အကြောင်းချင်းရကိုကိုစားကြည့်တဲ့ Venus ရဲ့အင်အားကိုမိမိဖန်တီးကြည့်တာအဲ့လိုဖန်တီးယူမယ်ဒါကတောက်ကြချူကြီးရဲ့အင်အားကိုရယူတာနောက်တစ်ခုမိသားစုတစုအိမ်တော်တစ်ခုမှာအတူတကွနှွေးထွေးစွာပူတွဲနေထိုင်ဖို့ပူတွဲနေထိုင်ဖို့ဆိုတာလေသူကရှိတယ်ဆက်မသမီးမျိုးသားဟိုအိုဗာစီးမှာအလုပ်သွားလုပ်နေတာနိုင်ငံသားမှာမရှိဘူးရတယ်အရေးကြီးတာလေလူခန္ဓာကိုမဟုတ်ဘူးစိတ်နော်အမျိုးသားအဝေးကိုသွားပြီးအလုပ်လုပ်နေရင်အဲ့ဒီအမျိုးသားရဲ့စိတ်တွေငါဇနီးငါသားသမီးပါငါသားသမီးအတွက်ပါလားငါဇနီးနေကောင်းလားငါသားသမီးနေကောင်းလားအစဉ်ပြေကြရဲ့လားဆိုရဲအတွေးလေးသူ့ရင်ထဲမှာဝင်နေဖို့အဲ့ဒါလို့နော်အဲ့တော့ဟုတ်ပြီမျိုးသားကအိုဗာစီးသွားတယ်သမီးတို့ဟာဒီကရင်လေးခြံအောင်နေရသူမရှိဘူးလေလှုပ်เสียလို့လားလို့တယ်နော်လို့တယ်ဘာဖြစ်လို့လဲအဲ့ဒီကရင်အဲ့ဒီမှော့ရအဲ့ဒီခေါင်းအောင်အဲ့ဒီခြံအောင်နေရမှာသူ့ရဲ့အရှိန်သူ့ရဲ့အရိတ်တွေရှိနေတယ်လေလောက်ကိုလောက်ရမယ်ဥမာဆရာမတို့ဘေးရင်ပညာမှာအဲလူတယောက်ကိုလှမ်းပြီးတော့ပေါ့နော်ရေတရာလောက်တယ်ဓာတ်ဆင်တဲ့ရဲ့လောက်တယ်သူမရှိဘူးလေရတယ်သူမရှိလေဒီမှာလောက်နေအဒီသဘောပဲလောက်ရမယ်နော်အဲအဲ့ဒါလေးတစ်ခုဆရာမပြောခြင်းနဲ့နော်အဲ့ဒါလေးကိုပြောခြင်းနဲ့နောက်တစ်ခုကလေအခုချိန်ကာလမှာအိမ်တော်ရင်မตายရတဲ့သူပဲဖြစ်ဖြစ်နော်တာယာနေရင်ဆရာမရေကိုโอเคပဲသမီးမျိုးသားသမီးကိုတောင်းချစ်တာပဲနော်ပစံနေလဲရှာပေးပါရဲရှာသမီးလည်းသမီးကိုအပ်ပါရဲโอเคအဲ့ဒီလိုဖြစ်နေလဲပဲဆရာမလှုပ်ဆင်ခြင်းနဲ့အရာတစ်ခုသည်မိမိတို့မှာသားသမီးမရသေးရင်မိမိနဲ့မိမိခင်မွန်းနှစ်ယောက်တွဲရိုက်ထားတဲ့ဓာတ်ပုံကိုမှန်ပေါင်းသွင်းပြီးဧကန်းမှာနော်ထားရှိဖို့လိုပါတယ်ဆရာမပြောတာမှန်ပေါင်းသွင်းခိုင်းတာနော်ဖော်မီကာပြားနဲ့ဒီတိုင်းတိလာအခုခေတ်ဆိုဖော်မီကာလေဖော်မီကာနဲ့ဘောင်းမပါတော့ဘူးเนาะဒီတိုင်းလေးဓာတ်ပုံလေးချက်ကြတယ်မဟုတ်ဘူးဆရာမပြောချင်တာမှန်မပါရင်နေပါစေဒီဓာတ်ပုံကိုဇနီးမောင်နဲ့နှစ်ယောက်เนาะထိုင်ပြီးတော့ပဲဖြစ်ဖြစ်ရပ်ပြီးတော့ပဲဖြစ်ဖြစ်အသားချင်းထိထားတဲ့ဓာတ်ပုံမျိုးကိုဘောင်းသွင်းပြီးဧကန်းမှာအငိမ့်တော့အငိမ့်ပြုတ်ကြတာမျိုးမဖြစ်အောင်အငိမ့်ချိတ်ဆွဲထားတာမျိုးလောက်ကိုလောက်ပါဟုတ်ပြီသားသမီးတွေရှိပြီသားသမီးတွေရှိပြီဆိုရင်မိမိရဲ့ခင်မွန်းရဲ့သားသမီးတွေရဲ့အတူတွဲရိုက်ထားတဲ့ဓာတ်ပုံဘောင်သွင်းပြီးတော့အိမ်ရှိဧကန်းမှာရှိကိုရှိရမယ်နော်တချို့ကအဲ့လိုဓာတ်ပုံလေးတွေကိုပေါ့စတန်နဲ့ထောင်ပြီးတော့နော်စတန်နဲ့ထောင်ပြီးအိတ်ခန်းထဲမှာပေါ့နော်အိတ်ခန်းရဲ့ဇပွဲတွေဘာတွေမှာထားတာရှိတယ်ဒါကြတော့ထားလို့ရတယ်သို့တော့ဒါဒီဆ iamma လိုချင်တဲ့ target မှာဟုတ်ဘူး ဆiamma လိုချင်တာကဘောင်သွင်းမယ်เนาะမိသားစုဆိုတဲ့အစည်းအရုံးလေးကိုဘောင်သွင်းထားမယ်ဇနီးမောင်နှံဆိုတဲ့အစည်းအရုံးလေးကိုဘောင်သွင်းထားမယ်เนาะသွင်းပြီးတော့မှအိမ်ရဲ့ဧကန်းမှာချိတ်ဆွဲထားမယ်အဲ့ဒါလေးကိုဖြစ်အောင်လုပ်မယ်เนาะအဲ့ဒါနံပါတ်1เนาะဖြစ်အောင်လုပ်ပါနောက်တစ်ခုမလုပ်ရမလဲဆိုတော့အိမ်အောင်ဖဲနဲ့အတူတူပဲပေါ့เนาะအိမ်မှာအတူတူရှိနေကြတယ်ကလေးတွေကနော်သားသမီးတွေလည်းရှိတယ်ကိုလည်းဒီညနေတော့ပွားပဲတော့เนาะခင်မွန်တဲ့ရလည်းဒီညနေတော့ပွားပဲတော့ကလေးတွေကလည်းလာတယ်ဆွဲပြီးဒါပဲတော့အဲလုံးဝမလုပ်ပါနဲ့စင်ကြင်မှာသတိထားပါမိမိနဲ့ကလေးတွေနဲ့ညနေတော့ပွားတစ်ခုတည်းတော့ရင်အောင်ရပါမယ်အိမ်အောင်ဘက်အတွက်ညနေတော့ပွားတစ်ခုသီးသန့်ထားမယ်เนาะထားမယ်အဲ့ဒီညနေတော့ပွားကိုမလုပ်ရမလဲဆိုတော့နှစ်ခုထားပြီเนาะသူတော့ဖို့ကြီးပဲနှစ်ခုထားပြီထားပေးပြီးရင်မျက်နှာတုပ်ပေါ်ဝါတစ်ခုကိုသူတုပ်နေပြီဆိုရင်
အဲ့ဒီတစ်ခုကရှော်ဖွတ်တော့မယ်တောင်းလဲလုပ်ပြီနော်တောင်းလုပ်ပြီအဲ့ဒီညံ့တော့တော့ဘွာရှော်ဖွတ်ပြီးတော့နောက်တစ်ထယ်နဲ့လဲပြီးတော့မယ်ဆိုရင်မလဲခင်ရှေ့မှာရှော်ထားပြီးသားဟာကိုမနဲ့ဖျားရှစ်ခိုးတဲ့အချိန်မှာဖျားရှစ်ခိုးတဲ့အချိန်ရှေ့မှာချပြီဖျားဦးချတဲ့အချိန်အဲ့ဒီညံ့တော့တော့ပေါ်ပါဘောကိုလက်နှစ်ဖက်နဲ့ဖျားရှင်ကိုဦးချမယ်နော်သဘောပေါက်ပါတယ်နော်အဲ့ဒီလိုဦးချမယ်အားလုံးဖျားရှိကိုပြီးရုပ်ဖတ်တဲ့ဆဲပူစော်လို့ပြီးပြီးညတန်းလဲပေးဝေးပြီးပြီးနတ်တီလဲပို့ပြီးပြီးအကုန်ပြီးပြီးဆိုတဲ့အခါမှာအဲ့ဒီသူ့ကိုလဲလဲပေးဖို့ပြင်ဆင်ထားတဲ့ညနေတော့ပွားကိုမိမိလက်နှစ်ဖက်နဲ့အုပ်မယ်အုပ်ပြီးတော့မိမိကမိမိခမုန်းကိုအကိုရေခေါ်သလားအကိုပေါ့နော်မောင်ရေခေါ်ရင်လဲမောင်ပေါ့ယောက်ျားရေခေါ်ရင်လဲယောက်ျားအဲ့ဒီမိမိနဲ့မိမိခမုန်းနဲ့ခေါ်တဲ့ခေါ်ဝေါ်အတိုင်းနော်ဥပမာပေါ့အကိုရေပေါ့နော်ဆီယမ်မနမူနာလေးပြောပြမယ်အဲ့လိုလက်ကလေးကိုအဲ့ဒီညနာတုပ်ပေါ်ပါပေါ့ကိုတင်မယ်တင်ပြီးသွားရင်အကိုရေကျမ်းမချမ်းသာပါစေကျမ်းမမြတ်တာပို့ပါတယ်အိုးမဆုကြပါစို့ညမလို့ပြောလဲညမပေါ့နော်ညမမြတ်တာပို့တယ်အကိုအန္တရာယ်ကင်းပါစေဘေးရှင်းပါစေကျမ်းမပါစေချမ်းသာပါစေစိတ်ချမ်းသာကိုကျမ်းမခြင်းနဲ့ပြည့်စုံပါစေမြတ်တာပို့မယ်နော်တေချာမြတ်တာပို့မယ်အလုံးပို့ပြီးကိုပြောချင်တဲ့အတိုင်းပြောရတယ်အဲ့တော့တခုတော့ရှိတယ်တခုပဲဆံမအဲ့လိုလုပ်ခိုင်းတော့တယောက်ကမလုပ်လဲဆိုတော့အကူကထားပါတော့အကူပေါ့နော်အကူကညမအတွက်ပတ်စံနေလဲအများကြီးရှာပေးတိုင်းမပအောင်နော်မပအောင်နော်အဲ့ဒါထိုင်မပြောအောင်နော်မေတ္တာတတ်တတ်ပို့ရမှာအဲ့ဒီမေတ္တာပို့ခြင်းသည်သူ့ရှိရာရချင်လို့မဟုတ်ဘူးကိုယ့်မေတ္တာတန်တန်ရှင်းရှင်းကိုပို့ရမှာဥမာသူနဲ့ကိုယ်နဲ့စကားများတဲ့ညံဖြစ်တာလို့စိတ်လေးတုံနေလဲအဲ့စိတ်တုံတဲ့စိတ်ကိုခဏပိတ်ချိတ်တခက်အေးချမ်းနဲ့မေတ္တာသူ့ကိုတကယ်ချစ်မြတ်နော်ပြီးတော့သူ့ကိုတကယ်ကိုအေးချမ်းစေခြင်းတဲ့မြတ်တာအဲ့ဒီမြတ်တာလေး ਨੇ မြတ်တာပို့ဒီမြတ်တာလေးကိုအကိုရပါစေဒီမြတ်တာကိုရရှိတဲ့အတွက်အကိုရဲ့မြတ်တာဒီလဲမိသားစုအပေါ်မှာနော်အေးချမ်းစွာပြန်လဲပေးနိုင်ပါစေမြတ်တာပဲတောင်းတခြားဘာမှမတောင်းနဲ့အရေးကြီးတာမြတ်တာလေးသူ့ရှင်ထဲမှာကိုယ်ဇနီးရှိနေဖို့လိုတယ်သူ့ရှင်ထဲမှာနော်သူ့ရှင်ထဲမှာကိုယ်သားသမီးရှိနေဖို့လိုအဲ့ဒါမိမ့်မဲအထက်ကအဲ့ဒါမိမ့်မဲသူ့ရှင်နေကိုရောက်အောင်နေဒါပဲဆရာမပြောချက်အဲ့တော့သူ့ရှင်နေကိုရောက်သွားဖို့ကို့မှာ Venus အကောင်ထားမယ်နော် Venus ကောင်းပါမယ်အဲ့ဒီ Venus ကောင်းကိုဆရာမရှေ့ကပြောရတယ်လောက်ရမယ်နော်အခုဒီဟာကြတော့အိမ်အောင်ရေးနဲ့ပတ်သက်တဲ့ခိုင်မြဲမှုခိုင်မာမှုကိုပြင်ဆင်လာတဲ့ဓာတ်ပုံနော်နောက်တစ်ခုမိမိကမြစ်တာဒီတိုင်းပေးလို့မရဘူးယောက်ျားရဲ့ရှင်ကျမ်းမရဆိုတော့ तू อ่ะတော့အိမ်အောင်တဲ့နုနေတော့တော့အေးပါမိမရေပေါ့အိမ်အောင်တဲ့ရင်းလာတဲ့အချိန်တိုင်းမင်းယူနေလားဆိုပြန်မေးခံရမှာတော့ तू ရှိလောက်ကြာမလို့မလုံးနဲ့နော်အဲ့တော့အဲ့ဒီညနာတော့ပွားလေးကိုပဲအဲ့လိုလေးလုံမယ်လုံပြီးရင်ပြီးရင်လုံပြီးတာနဲ့နော်အဲ့ဒီလဲမယ်နေမှာလုံမယ်နော်လုံပြီးတာနဲ့လုံပြီးတာနဲ့အဲ့ဒီညနာတုပ်ပွားကိုလဲမယ်လဲပြီးတော့ဟိုညနာတုပ်ပွားကိုယူမယ်ဒီအစ်စ်ကိုသူ့ကိုသူညနာတုပ်တဲ့နေရာမှာထားပေးမယ်ပြီးရင်အဲ့ဒီအစ်စ်အဒီရှော်ဖို့ယူလိုက်တဲ့ညနာတုပ်ပွားကိုအခြားအဝတ်အစားတွေနဲ့ရောပြီးမလျှော်နဲ့သူ့ညနာတုပ်ပွားလေးတက်တက်ကိုလျှော်နော်လျှော်ပြီးတော့လှမ်းပြီးရင်အဲ့ဒီညနာတုပ်ပွားလေးကိုလေဆီယမ်မဘာဖြစ်စေချင်လဲဆိုတော့ရိုးရိုးပဲဆက်ပြလေးနဲ့ဂျင်းညောင်ကင်းသွားအောင်လျှော်ရုံမဟုတ်ပဲအမွှေးရည်လေးပါဖြန်းပေးခုနဗီနက်စ်နော်အဲ့ဒါလေးပေါ့ဆီယမ်မအဲ့လိုလေးတွေလှုပ်စေချင်တယ်ပေါ့နော်ဒါတွေကဟိုအခုตาရနေတယ်အဲပျော်ရွှင်နေတယ်အိမ်အောင်ရေးပဲဖြစ်စီလှုပ်အဲ့ဒီတိုင်းအဲ့ဒီတိုင်းလှုပ်သွားအဲ့ဒါဒီဘာလဲဆိုတော့အဲဘယ်လိုခေါ်မလဲဆိုတော့မိမိကိုဟိုသူ့ရှင်နေအောင်ထဲ့နေတာအရောက်နေရင်လဲရောက်နေလိမ့်မယ်မရောက်လဲထဲ့နေတာနော်အဲ့ဒီလိုဖြစ်ရမယ်နော်ဆီယမ်မအဲ့လိုလှုပ်စေချင်တယ်အဲနောက်တစ်ခုအိမ်အောင်ဘက်ကနေ့စဉ်နေ့စဉ်ပေါ့မနဲ့သွားတယ်ညနေပြန်လာတယ်ပေါ့နော်ကိုလည်းအလုပ်လုပ်ရင်လုပ်ပါအခုခေတ်ကတော့မိန်းကလေးတွေအကုန်လုံးကဟိုကိုလည်းဝင်ပြီးစီးပွားရှာနေကြတာပါဒါပေမဲ့မိမိနဲ့သူနဲ့မဟုတ်ကိုကအလုပ်ပြန်လာမယ်သူကလည်းအလုပ်ပြန်လာမယ်အဲ့တော့အိမ်မှာစုံကြမယ်မိမိနဲ့သူနဲ့အတူတူရှိနေပြီးစပြီးတော့စုံပြီးပေါ့မနဲ့ထွက်သွားပြီးတော့စပြီးစုံပြီးကလေးတွေရှိရှိမရှိရှိကိုနှစ်ယောက်ထဲပဲဖြစ်ဖြစ်သူနဲ့စုံပြီးဆိုတဲ့အချိန်မှနေလင်းအောင်ရှိနေရင်နေရဲ့လင်းအောင်အိမ်လင်းအောင်ထားမယ်နေလင်းအောင်မရဘူးဆိုရင်မင်းအလင်းအောင်လင်းအောင်ထားမယ်အဲ့ဒီအလင်းအောင်တည်လဲအိမ်တအိမ်အတွက်အရန်
အရေးကြီးတယ်။မှောင်နေခြင်းဟာယာဟုကိုအထောက်ပံ့ပေးတယ်။ဆေတန်စနေကိုအထောက်ပံ့ပေးတယ်။ဆေတန်တို့ယာဟုတို့သည်အခြေခံအားဖြင့်ဒေါသကိုဖြစ်စေတယ်။ကြည်လင်သောစိတ်ကိုမဖြစ်နိုင်ဘူး။ဒါကြောင့်အလင်းရောင်ပြည့်စုံအောင်ထားမယ်။နော်အဲ့လိုလေးလုပ်မယ်။အဲ့တော့ဆရာမကုနာပြောချင်တာဒါပဲ။တောက်ကြချိုရဲ့အင်အားကိုရအောင်အဲ့ဒီလိုလုပ်မယ်အဲ့တော့ဟုတ်ပြီဆရာမဒါတွေကအိမ်အောင်တွေကိုပြောတယ်အိမ်အောင်ပြုတ်တော့မယ်အိမ်အောင်မကြခင်လူတွေကဘလို့ပြင်ဆင်ထားရမလဲအဲ့ဒါကကြတော့အိမ်အောင်မကြသေးဘူးဖြစ်တဲ့အတွက်ဒီအိမ်မှာရှိနေတဲ့ကလေးတို့ခြေနှောင်တို့ခေါင်းအုံတို့ပြင်ဆင်မှုကတော့လုပ်လို့မရဘူးသို့တော့မိမိရဲ့ခန္ဓာကိုယ်ပြင်ဆင်မှုနော်အနံ့အသက်တင့်တယ်မှုနော်သဘင်အဲ့ဒါတွေကိုသတိထားကြယူဆိုင်နော်အဲ့ဒီလိုလေးတွေသတိထားကြယူဆိုင်မယ်ဖြစ်နိုင်ရင်လေဆီယမကဘာဖြစ်စေချင်လဲဆိုတော့ဟိုအိမ်ပေါ်မှာတော့မူတည်တာပေါ့နော်အိမ်ရှိဧကန်းမှာခလေးရှင်လည်းမရအောင်အိမ်ရှိဧကန်းမှာအိမ်တော်ရင်နဲ့ပတ်သက်တဲ့အိမ်ရဲ့တင့်တယ်ခြင်းပေါ့နော်ဥပမာပေါ့ဟဲ့ဒီအိမ်ကြီးကိုဝင်သွားတယ်တမျိုးကြီးပဲငါစိတ်ထဲမှာခံစားလိုက်ရတယ်အဲ့ဒါဘာလဲဆိုတော့လေသူ့ရဲ့ဟာဟိတ်ပေါ့နော်အဲ့လိုဟိတ်ကအဲ့လိုဖြစ်တယ်အဲ့တော့အိမ်ထဲကိုဝင်သွားလိုက်တာနဲ့ဇနတ်လေးပွေးနေအောင်ပြင်ဆင်ထားနိုင်ရင်လည်းကောင်းတယ်နော်အဲ့တော့အိမ်ရဲ့အခြေအနေပေါ်လည်းမူတည်ပါလေဆရာမဓာတ်ရုပ်တော့အတင်းတော့မတိုက်တော့မှာဘူးနော်အဲ့တော့အဲ့လိုလေးလုပ်ပါနော်အဲ့ဒါဒီဆရာမတို့မိန်းမသားတွေဘက်ကကြိုပြီးတော့ပြင်ဆင်ထားရမယ်အကြောင်းအရာနော်အဲ့တော့အိမ်အောင်ဘက်ကိုဟိုဟိုဘလို့ခေါ်မလဲဆိုတော့ပြောဆိုဆက်ဆံတာတွေဘာတွေညာတွေရဒါဒါကိုမိသားစုစတိုင်းဒါဆ iamma ဒါတွေတော့မပြောလို့တော့ဘူးဒါပေမဲ့ဆ iamma ပြောလို့တာကဆ iamma ဇာတာဆ iamma ပညာနဲ့အိမ်တော်ရင်းနဲ့ပတ်သက်ပြီးတော့နော်ကောင်းမွန်တဲ့အိမ်တော်ရင်းဖြစ်ဖို့အဲနောက်တစ်ခုနော်အင်ကယုံနဲ့ပတ်သက်တာလေးကိုဆ iamma တစ်ခုသတိပေးခြင်းနော်အဲ့ဒါလေးကိုတော့လေဆ iamma ပြောလဲပြောခြင်းနဲ့ဒါပေမဲ့ငါပြောသင့်မှမလားလို့လဲတွေးတယ်သိလားအဲ့ဒါဘာလဲဆိုတော့ကတွင်ကရွင်းနဲ့ပတ်သက်တာကရွင်းနဲ့မနှံအောင်သတိထားပြီနော်ကရွင်းနဲ့မနှံအောင်သတိထားပေးပါအဲ့ဒါဒီရေးကြည့်တယ်အဲနောက်တစ်ခုကသွားအဲ့ဒီကရွင်းနဲ့သွားရေးကြည့်တယ်သွားရင်းညံကျိုးနေတယ်မညီဘူးဟနေတယ်နော်ဟိုတဘာဝကသွားမညီညာဘူးဆိုရင်ဒါမွေးကနေကသွားမညီညာတော့ပြောတာမဟုတ်ဘူးနော်ရှေ့ပြီးသားသွားကကျိုးနေတယ်ပြန်မဆိုင်တာမျိုးနော်နောက်ပြီးတော့သွားတွေကျဲနေတာကိုပြန်မညှိတာမျိုးဒါမျိုးတွေကိုလည်းပဲတတ်နိုင်ရင်ဖြစ်နိုင်ရင်เนาะဒါလေးတွေကိုပြန်ပြီးပြုခြင်းမှာဒါတွေဒီဒီမင်းကလေးတယောက်အတွက်သူ့ရဲ့မျက်နှာအင်ကယုတ်ကိုကြည့်လိုက်တဲ့အခါမှာသူ့စကားပြောလိုက်လို့သူ့သွားတွေရဲ့အနေအထားကိုကြည့်လိုက်ရင်သူ့ရဲ့အိမ်ထောင်ရေး feeling တွေသူ့ตาရနေလားမตาရဘူးလားဆိုတာတွေးနိုင်တဲ့အထိသူကနမိတ်ပေးနိုင်တယ်เนาะဒါကြောင့်မလို့အဲ့ဒါလေးလဲသတိထားပါဒါလေးလဲဆရာမပြောချင်ပါတယ်ဒါကတော့ဟိုဘယ်လိုခေါ်မလဲဒါလိုပေါ့ဟိုတီတီတီကုသမှုပိုင်းနဲ့ဆိုင်တဲ့အတွက်နောက်သွားကုသရတာလဲပတ်စံတန်ဖိုးကြီးပါတယ်เนาะအဲ့တော့ဟိုဆရာမဒါလေးဟိုပြောတော့ပြောရမယ်လို့ပဲတွေးလို့เนาะဘာလဲမသိဘူးเนาะနိုင်ငံညာမှာစာတင်သွားတဲ့အတောက်တန်ရုံးစင်ပေါ့မသွားအောင်ဘယ်လိုလုပ်သင့်ပါလဲဆရာမရှင်อ๋อเนาะอกุดีๆ topic ก็တော့ไอ้หนองนี้สรเอาดาขณะนี้นี่ป่าวเนาะโหว่ะดิเออแล้วอ๋อเสี่ยม่าก็บาเลยสรดีตั้วเนี่ยปะแต่ตาโหว่ะดิโหโหแล้วก็มันดิอัจฉะคลีตะเฉ็ดชื่อเลยป่ะชื่อนี่รอเสี่ยม่าเปล่ามาติมั้ยสรเนี่ยตะบอนเนี่ยไปเปล่าป่ะเนาะไอ้ปอมมารอใส่ซวยลําท้าเนี่ยบาลุสรดีตั้วเนี่ยปะแต่เนี่ยกุตาอ่ะซี้สกาជីเลยดิជីတော့ไม่ลุกขึ้นปูสรดาជីရှိနေရင်ဒါကြီးငါဖြစ်မှလားဆိုရယ်ဆိုရင်စိတ်ကြီးဝင်နေမှာဆိုလို့เนาะအဲအဲအဲ့ဒါကတော့ဆရာမပြောတဲ့လို့ပြောတာပါဖြစ်နိုင်ရင်တော့အနေဆုံးကရွင်းရုံတန်ရှင်းအောင်ထားမိမိကရင်းကထွက်တဲ့အနက်ဒီဘေးမှာကပ်ပြီးမိမိရှိမှာစကားနားထောင်မဲ့သူမနှစ်သက်တဲ့အနက်မဖြစ်စေနဲ့ပေါ့เนาะအဲ့ဒါလေးကိုသတိထားလိုက်ပါအဲ့တော့ဆရာမအဲပြောတဲ့ဟာတွေကိုပြန်ပြီးတော့เนาะအော်အချုပ်အားဖြင့်ပြောရမယ်ဆိုရင်တော့အဋ္ဌိယူပန်ဒဏ္ဏဖြစ်အောင်နေပေးပါနော်အဋ္ဌိယူပန်ဒဏ္ဏဖြစ်အောင်နေပေးပါတက်ရက်တင့်တယ်ဆိုတာနေပေးပါဗိနတ်ရဲ့အင်အားကိုရရှိဖို့အတွက်
เนาะไอ้ยาเนี่ยท้ายเงินเนี่ยตะยะตันชินหมู่တွေကိုกะยุใส่ไปบ่เนาะไอ้หนองเป้ကိုมิตรตาเปบีมิมิเป้เดมิตรตาကိုไอ้หนองเป้ตะเพี้ยเปี้ยเนี่ยตึกลาซีไหนเด้เนาะปินเซ่หมู่เลยหาญัตนาตบบวชเนี่ยส่องยัดแต่หาဖြစ်ပါတယ်เนาะไอ้อะไรนี่โหลบป้าไอ้เนี่ยเจ็ดติมิงลาကိုผิดเสียดิไอ้เน้โหยောက်ลายินไอ้หนองเป้ดิไอ้เน้ကိုยောက်ลายินสิ่งเนี่ยมาตั้วเบเน่ไอ้เน้ကိုยောက်ลายินสิ่งแค่มาจีลินตั้วสิหน่ายดาดิไอ้หนองเป้ดิไม่หอบูเนาะบดุไม่สู้ไอ้เนี่ยอลิ้นหยองဖြစ်ပါတယ်เนาะだจองไอ้โหลิ้นอ่องท้าบาเนาะอทูทะเพียงมิมิมีตาสุริส่งနေได้เฉยมาอ๋อมีเปลี่ยนเนาะดาตุตภาวะเตียเนาะมีเปลี่ยนโลเจ้าไหนทนน่ะราโหๆရှိတယ်มีไอ้เลบ่เนาะไอ้โหลเลทนน่ะราดาก็ပြောတာမဟုတ်ဘူးเนาะだแม้นี่เป็นส่วนเลยนี่เป็นเล่ยอะลิ้นอย่างปิดส่งอ่ะทาเนาะเอ๋ဟုတ်ပြီအဲ့တော့မမနဲ့ကျမပြူကြီးဆိုတော့ဒီအเจ้าတွေကိုလှုပ်ရှားမလို့တော့ဗိမဲ့တူမတွေပြောပြရမယ်ဟုတ်တယ်ဟုတ်ပါတယ်သမီးလက်ဆင့်ကမ်းมาเนาะကျမတော့လေကလေးတွေကိုတွေ့ရယ်တွေ့တော့လေကိုနဲ့တော့မဆိုင်တော့လေကိုနဲ့လည်းမသိဘူးမဆိုင်တော့လေအော်ဒီကလေးလေးဒီလိုလေးနေလိုက်ရင်ကောင်းမယ်ဒီလိုလေးပြပြင်လိုက်ရင်ကောင်းမယ်အဲ့လိုတွေးလေးတွေညင်ဆရာမအဲ့လိုလေးတွေတွေးတယ်ပေါ့နော်တွေးတော့အဲဟိုတနေ့ကပါမိကုံးလေးတစ်ခုတက်လာရင်းနဲ့အေးဒီအချောင်းလေးကအာပြောပြရင်ကောင်းမယ်ပေါ့အဲ့လိုလေးတွေးပြီးတော့ဆရာမအခုပြောဖြစ်တာပါနော်အဲ့တော့ဟိုဒါပါပဲအဓိကဆရာမပြောချင်တာကတော့နော်ဟိုတော့အိမ်ဆောင်ရေးကံကောင်းတယ်မကောင်းဘူးဆိုတာမိမိပေါ်မှာပဲမူတည်တယ်အဓိက point ဒီအိမ်တော်ဖက်ရဲ့စိတ်နှလုံးထဲမှာမိမိနဲ့မိမိသားသမီးတွေရှိနေရင်အဲ့ဒါအိမ်တော်ရေးကံကောင်းတယ်သူရှားနိုင်တာမရှားနိုင်တာသူချမ်းသာတာမချမ်းသာတာအဲ့ဒါမိမိရဲ့ကံနဲ့သူ့ကံပေါ်မှာပဲဆိုင်နေနော်အိမ်တော်ရေးကံကိုပုံချလို့မရဘူးအရေးကြီးတာဒီတကယ်အိမ်တော်ရေးကံစစ်စစ်ကိုပဲစကားပြောကြမယ်ဆိုရင်မိမိရဲ့ရင်ထဲမှာသူရှိနေဖို့သူရင်ထဲမှာမိမိရှိနေဖို့ဒီအဲ့ဒါအိမ်တော်ရေးကံကောင်းခြင်းမကောင်းခြင်းရဲ့အဖြစ်ပဲနော်ဒါကြောင့်မလို့ဆရာမအခုပြောသွားတဲ့ပြင်ဆင်မှုတွေဒီအိမ်တော်ရေးကံကောင်းခြင်းဖြစ်ပေါ်လာဖို့ကောင်းနေတဲ့သူတွေကလည်းအိမ်တော်ရေးကံမှာမထက်မှတ်တဲ့အနောက်ရှက်တွေဝင်လာပြီးသူရင်ထဲမှာရှိနေတဲ့မိမိရဲ့အယိတ်မဲမိန်မသွားဖို့ဒါတွေကြိုပြန်ထားလိုက်နော်လှုပ်ထားလိုက်ပါဇနီးနဲ့သားမယားသူရင်ထဲမှာမြဲတန်းတန်းချိုးတဲ့ဟုတ်ပါတယ်အမျိုးသမီးတွေကတော့ဇနီးနဲ့သားသမီးတွေအားလုံးကတော့နော်ဟိုသားသမီးတွေဆိုရဲအဖေပေါ်မှာနော်တန်ရုံးစင်တွေ့ကြပါတယ်ဇနီးဆိုတာကလည်းဘလို့ဖြစ်ဖြစ်နော်ကိုကပေးဆက်မယ်ဆိုရဲစိတ်နဲ့ပဲနေတာပါနော်အဲ့တော့ဟုတ်ပြီနော်တီတာဝင်းဆရာမလိုက်ပြီးရင် share လိုက်ပါမယ်။များသိအောင်လို့ပါ။ဟုတ်တယ်။တကယ်တော့လေဆရာမ share ပါဆိုတဲ့စကားလုံးကိုလည်းမပြောပြဘူး။တကယ်တော့ share သင့်တယ်ပေါ့နော်။အခုမှပြောရဲပြီးပြီ။အဲ့တော့ share သင့်ပါတယ် share ပါ။အာ share ပါဆိုတော့လေဆရာမအဲ့လေ့လာကြည့်တယ် share တဲ့ကိစ္စအောင်ပေါ့နော်။သူကတယောက်တည်းမှာနှစ်ခါသုံးခါလောက် share တာဟောပို့ပြီးတော့ထိရောက်တယ်လို့အဲ့ဒီလိုပြောရဲဆရာမသိနားမလဲဘူးနော်။အဲ့တော့ share ပါ share နိုင်ခင်ဗျာ share ပေးပါ။အဲ့လို share ခြင်းဒီဘာဖြစ်တာလဲဆိုတော့ဆရာမပြောကျင်တာဟိုအဲ့လိုမိန်းကလေးတွေတွင်ဟဲလို့လေးဆိုရင်ကောင်းမယ်ပေါ့အဲအဲ့လိုမိန်းကလေးတွေညာဆရာမပြောတာလေးကိုခလုတ်တိုက်ပြီးနော်တရားရောက်က share လိုက်လို့ခလုတ်တိုက်ပြီးတွေ့သွားလို့သူတို့ကဟဲငါဒီအန်တီပြောတာနော်ဒီဆရာမပြောတာငါအဲ့လိုပဲနေကြည့်မယ်ဆိုတဲ့အတွေ့အလျောင်းဝင်သွားရင်လေလူတယောက်ကိုကဲတင်လိုက်တာပဲဆရာမခုနပြောပြီလေအိမ်ဆောင်ရင်းဆိုတာတက်တန်းရဲ့၃ပုံ၂ပုံဖြတ်တန်းရတာအဲ့တော့ဘဝတစ်ခုမှာအိမ်ဆောင်ကြမဲ့သူအတွက်အိမ်တော်ရေးသည်ဘဝပဲဒါကြောင့်เนาะအကုန်ရှယ်ထားပါတယ်တဲ့သမီးအမျိုးတွေကိုလည်းရှယ်ထားပါတယ်ကောင်းပါတယ်သမီးเนาะကျေးဇူးလည်းတင်ပါတယ်အဲ့တော့အဲ့လိုလေးတွေเนาะဟိုလုတ်ပေးပါဆရာမတို့အလုံးအားလုံးကိုအဆင်ပြေစေချင်ပါတယ်ပြောရရင်တော့သမီးဆရာမတို့ဘေးရင်ပြင်ကြပါလေတတန်း9တန်း4တန်း10တန်းဆိုတာရှိတယ်နားမလည်လဲနားထောင်ပေးဆရာမပြောပြမယ်တတန်းဆိုတာမိမိ9တန်းဆိုတာအိမ်တော်ရေးလေးတန်းဆိုတာစိတ်ဆယ်တန်းဆိုတာအောင်မြင်မှုနဲ့စီးပွားရေးအဲ့ဒါဒီကိန်းသမဏလို့ခေါ်တယ်နော်ခုနှစ်တန်းဘာဝပြက်ရင်တန်းကောလေးတန်းကောဆယ်တန်းကောပြက်တယ်ခုနှစ်တန်းပြက်တယ်ဆိုတာအိမ်တော်ရေးမကောင်းတာအိမ်တော်ရေးမကောင်းရင်တန်းမိမိလည်း
စိတ်တော့ကဖြစ်ပြီးတော့ကျမ်းမာရေးထိခိုက်စေတတ်တယ်။လေးတန်းဩစာပစ္စည်းပိုင်ဆိုင်မှုတွေကိုလည်းထိခိုက်စေပြီးစိတ်တော့ကဖြစ်စေရတတ်တယ်။ဆယ်တန်းမိမိရဲ့ဘဝအောင်မြင်တိုးတက်မှုတွေကိုလည်းရုပ်လျှော့သွားစေနိုင်တယ်။ဒါကြောင့်မလို့အရေးကြီးတာဒီအခြားအကြောင်းအရာကျမ်းမာရေးတွေလည်းအရေးကြီးတယ်လို့အိမ်ကောင်ရေးတယ်လေဘဝအတွက်အလွန်အရေးကြီးပါတယ်လို့နော်ဆရာမအဲ့လိုလေးပြောချင်ပါတယ်ဒါကြောင့်မလို့အိမ်ကောင်ရေးနဲ့ပတ်သက်ပြီးတော့နော်အမျိုးသမီးမိတ်ဆွေအားလုံးကိုလည်းကောင်းတဲ့အိမ်ကောင်ရေးလေးတာယာတဲ့အိမ်ကောင်ရေးလေးမိမိရဲ့ခင်မွန်းတဲ့ဟာသူ့ရဲ့ရင်ထဲမှာမိမိနဲ့တကွမိမိရဲ့သားသမီးလေးကိုပဲတိမ့်ဆဲထားတဲ့ခင်မွန်းတဲ့ဖြစ်နေစေဖို့အတွက်လည်းလိုသလိုမိမိကလည်းမိမိရင်ထဲမှာကျေးဇူးရှိသောမိမိခင်မွန်းတဲ့နဲ့နော်မိမိရဲ့ရင်သွေးတွေကိုပဲရင်ထဲမှာထည့်ထားဖို့လိုတယ်နော်တစ်ဖက်သက်ပြောတာမဟုတ်ပါဘူးနော်နှစ်ဖက်စလုံးအဲ့လိုလိုအပ်ပါတယ်ဒါကြောင့်အရေးအကြီးဆုံးကတော့မျိုးသားတွေဆိုတော့ပြင်ထွက်ပြီးတော့နော်စီးပွားရှာရတယ်လို့အခြေခံအားဖြင့်ပေါ့နော်အဲ့ဒီလိုတွက်ထားတဲ့အတွက်အဲ့တော့ကျွန်မတို့ဒီမြန်မာလူမျိုးတွေမှာလည်းအများအပြားကအမျိုးသမီးတွေကအိမ်ထောင်တာဝန်ဆိုတဲ့ခေါင်းစဉ်တစ်ခုအောက်မှာရှိနေတာပေါ့ဒါကြောင့်အိမ်ထောင်တာဝန်ဆိုတဲ့ခေါင်းစဉ်တစ်ခုအောက်မှာရှိနေတဲ့မျိုးသမီးတွေဟာစီးပွားထွက်ချာရရင်တအမျိုးသားတွေနဲ့ရှင်ရင်ပို့ပြီးတော့ပင်မဲနဲ့တာဝန်ပိုများတယ်။ဒါကြောင့်တတိထားနိုင်မှုတတိလွတ်တက်တဲ့သဘောတွေလည်းရှိတယ်ပေါ့။အဲ့တော့ဘလို့ပဲဖြစ်ဖြစ်ကို့မှာချွေးရင်ချက်တစ်ခုခုပေါ်ခဲ့ရင်တော့ cover ဖြစ်နိုင်တဲ့ပြင်ဆင်မှုလေးတွေကိုဆရာမကဒါလေးတွေကိုလှောက်ထားစေချင်တာပါ။နော်။အတော့ငါနဲ့မဆိုင်ပါဘူး။ငါရောက်ကြငါ့ချစ်တယ်မတော်လို့မလေးငါနဲ့ဆိုင်မှာဘူးเนาะငါအမျိုးသားငါ့ကိုရှာပေးတာလိုလီသိမ်းမရှိဘူးမဟုတ်ပါเนาะအဲ့လိုမတွေးပါနဲ့အိမ်တော်ရေးဆိုတာဟာနမိတ်ဖက်ခြင်းမဟုတ်ဘူးเนาะအိမ်တော်ရေးဆိုရက်နေရမှာကံတရားမှာသူကတခြားသူနဲ့ပါသွားတာမဟုတ်ဘူးเนาะဒါပေမဲ့ကိုယ့်ကိုအလေးမထားတော့ရင်သူ့အလုပ်ပဲသူအာရုံစိုက်နေမယ်ကိုယ့်ကိုအလေးမထားတော့ရင်လည်းပဲဘာဖြစ်လဲငွေပုံကြီးတော့ထိုင်မယ်ရွှေပုံကြီးပုံမှာတော့ထိုင်တယ်နော်အိမ်အောင်ဘက်ရဲ့ချစ်ခင်မှုကိုမရတဲ့အတွက်လိုအပ်ချက်ဖြစ်သွားပြန်တယ်လေအဲ့တော့ဘာပဲဖြစ်ဖြစ်အတက်နိုင်ဆုံးအိမ်အောင်ကြီးမှာအကုန်ပြည့်စုံနေစေနိုင်ဖို့အဲ့ဒီလိုလေးပြင်ဆင်ထားမှုလေးတွေဆောင်ရွက်တင်ပါတယ်နော်အဲ့တော့အခုဆရာမပြောနေတာဒီအိမ်အောင်မကြခင်အိမ်အောင်ပြုတ်မယ်လို့ရည်ရထားတဲ့သူတွေလည်းဒီနည်းပါပဲနော်ခုနအဲ့ရအပြင်ဆင်တာမပါတာပေါ့နော်ဒီနည်းပဲဆောင်ရွက်ရမယ်အဲ့တော့အိမ်အောင်ကြပြီးသွားတဲ့အိမ်အောင်တွေတွေလည်းဒီနေ့ပဲဆောင်ရွက်မယ်အဲ့ဟုတ်ပြီငါတို့ကတော့အသက်ကြီးပြီနော်အသက်50ကျော်ဖြစ်နေပြီ60ကျော်ဖြစ်နေပြီမလိုဘူးမဟုတ်ဘူးအိမ်အောင်တွေပဲဖြစ်နေသေးသလားလောက်ပါဒီပြင်ဆင်မှုလေးနဲ့ပဲနေထိုင်သွားပါအဲ့ဒီလိုလုပ်ရင်ဘာဖြစ်နိုင်လဲဆိုရယ်ဆရာမဒါလောက်ပါဆိုတော့အကြောင်းနေနော်အဲ့ဒီအကြောင်းနေဖန်တီးခိုင်းတာဟုတ်ပြီအဲ့ဒီအကြောင်းနေဖန်တီးရင်အကျိုးကဘာဖြစ်လာလဲဆိုတော့မိမိရဲ့အိမ်အောင်ဘက်ကမိမိသူ့ရဲ့ရှင်ထဲမှာမိမိရဲ့အရေးအမြဲရှိနေနိုင်နော်အဲ့တော့အရေးအမြဲရှိနေနိုင်တဲ့အတွက်ဘာလို့ပဲလှုပ်လှုပ်ကိုယ့်ကိုထက်စဉ်းစားရဘာလို့ပဲဆုံးဖြတ်ဖို့စဉ်းစားကိုယ့်ကိုထက်စဉ်းစားပြီးတော့မှသူဆုံးဖြတ်အဲဒါဆိုရင်အများကြီးပေါ့နော်အိမ်အောင်ရင်းမှာတွေးပူစရာအများကြီးကို cover ဖြစ်စီတာပေါ့နော်ဒါကြောင့်ဆရာမအဲ့ဒါလေးလုပ်စေချင်ပါတယ်ကဲအလုံးကျေးဇူးတင်တယ်နော်ဆရာမဒီလိုပြောခွင့်ရတဲ့အတွက်ကျေးဇူးတင်ပါတယ်တလောက်နဲ့ပဲဆရာမရက်လိုက်တော့မယ်နော်ကဲကျမ်းမာချမ်းသာကြပါစေအန်ရကင်းပေးရှင်မိစိတ်ချမ်းသာကိုကျမ်းမာခြင်းနဲ့ပြည့်စုံကြပြီမိမိဤဇနီးမယားမိမိဤခင်မောမိမိဤသားသမီးတို့နဲ့အတူတကွຫນွေထွေးသောမိသားစုဘဝကြီးကိုသက်ဆုံးတိုင်းပိုင်ဆိုင်ရရှိနိုင်ကြသည်ဖြစ်ကြပါစေ။